အားလုံးပဲမင်္ဂလာပါဆရာတို့ရဲ့ grammar training D20 ကိုစကြရအောင်ပါဆရာတို့လေ့လာနေစားဖြစ်တဲ့ active passive ကိုဆက်ပြီးတော့လေ့လာမှာဖြစ်တယ်အဲ့တော့ပြီးခဲ့တဲ့ active passive မှာတော့ဆရာတို့ to infinitive က verb ing ရဲ့အဲ့ဒါလေးကိုဆရာတို့ passive voice ပြောင်းတဲ့အခါမှာဘယ်လိုပြောင်းလဲဆိုတာကိုလေ့လာခဲ့တယ်အဲ့တော့ဒီနေ့သင်ခန်းစာမှာဘာတွေလေ့လာရမလဲဆိုရင်အဲ့ဒီ active passive ပြောင်းတဲ့ဟာမှာပုံစံမတူတဲ့ဟာလေးရှိသေးတယ်အဲ့ဒါတွေကိုဆက်ပြီးလေ့လာမှာဖြစ်တယ်အဲ့တော့ဒီမှာကြည့်ကြည့်မယ်နော်ဒီဟာကျတော့ तू ကဆရာတို့ဘယ်လိုမျိုးသုံးလဲဆိုရင်တချို့ကပြောကြတယ်ဘယ်လိုထင်လဲအဲ့လိုမျိုးပြောတဲ့ဟာမျိုးကိုဆရာတို့သုံးတဲ့ဟာပေါ့နော်ဒီမှာစာလေးနဲ့ဖတ်ကြည့်မယ် when we talk about what other people ငါတို့ပြောတယ်ပေါ့ဘာပြောလဲဆိုရင်အခြားလူတွေက say ပြောကြတယ် think တွေးကြတယ်ထင်ကြတယ်ပေါ့ report သူတို့အစီရင်ခံကြတယ်တခုပေါ့ believe ယုံကြည်ကြတယ်အဲ့လိုမျိုးသူတို့နဲ့အခြားလူတွေကပြောကြတယ်တွေးကြတယ်အဲ့လိုမျိုးဟာတွေနဲ့ပတ်သက်ပြီးတော့တဲ့ပြောတဲ့အခါမှာ we can use two possible passive forms နော် passive form ဖြစ်နိုင်ကြီးနှစ်ခုအနေနဲ့သုံးလို့ရတယ်တဲ့အဲ့ကြတော့ငါတို့ကဆရာတို့သုံးတယ်ဆို passive form object နှလုံးရှိတဲ့အခါမှာဒါ object နှလုံးကိုဘယ်လုံးကိုရှေ့တင်ပြီးတော့ရေးတဲ့အခါမှာဆရာတို့ passive form နှစ်ခုအနေနဲ့ထွက်လာတာဒါပေမဲ့ဒီမှာကျတော့မဟုတ်ဘူးသူတခုတည်းကိုပဲရေးတာဒါပေမဲ့တကြောင်းနဲ့အဓိပ္ပာယ်ကဒါပဲဒါပေမဲ့ passive form နှစ်ခုတောင်ရေးလို့ရတယ်တဲ့ဒါဒီမျိုးအသုံးမှာပဲသုံးလို့ရနော်အခြားမှာတော့မရဘူးအဲ့တော့ဒီမှာကသူကလူတွေပြောကြတယ်ထင်ကြတယ်အဲ့လိုမျိုးပြောတဲ့အခါမှာဒီ passive form နှစ်ခုကိုသုံးတယ်ဘယ်လိုသုံးလဲဆိုရင်ဆရာတို့ဒီမှာ passive form number 1ကဘယ်လိုသုံးလဲဒီမှာ1က it က passive form ရဲ့နောက်က that clause ရဲ့ဒီ that clause ဒီဆရာတို့က noun clause ပဲတကယ်ကတော့เนาะ that clause ရဲ့နောက်တစ်ခါဒီမှာ subject passive form to infinitive နော်အဲ့တော့ तू က subject အဲ့ဒီ passive form အနေနဲ့အပေါ်အတိုင်းမသုံးဘူးဆိုရင် subject passive နဲ့ to infinitive နဲ့သုံးတယ် to plus verb 1ကိုသုံးတော့ဒါကဆရာတို့ဒါ formula နော်ဒီ formula လေးကိုသိချမှတ်တာဒါလေးကလုံးဝအရေးကြီးတယ်ဒါလေးကိုကင်ထားနိုင်ရင်ကိုပဲစာရေးတဲ့အခါမှာတော်တော်လေးကိုစာကြောင်းလေးလှသွားလိမ့်မယ်နော် active passive ရေးတဲ့အခါမှာဒီစာကြောင်းလေးပို့ပြီးလှလိမ့်မယ်ဒါကဆရာတို့ advanced grammar မှာတွေ့ရမယ့်ဟာတွေနောက် intermediate grammar မှာလည်း never တွေ့ရတယ်အဲ့တော့ဒီကောင်ကသူက formula လေးကိုကင်ထားနိုင်ရင်တော်တော်စာရေးလို့ရတယ်ဥပမာဆရာတို့စာကြောင်းလေးပြကြည့်မယ်ဒီမှာဒါက edit sentence ပေါ့ edit sentence ဆိုတော့ဒီမှာရေးသွားတာဒီဘယ်လိုရေးလဲ people say that people say that လူတွေပြောကြတယ်ပေါ့ say that ဘယ်လိုပြောလဲဘာကိုပြောတာလဲဆိုတော့ဒီမှာ that ကိုလို့ဘာသာပြန်မယ် people say that လူတွေပြောကြတယ်ဆရာကျော် is a Korean actor နော်ဆရာကျော်ကကိုရီးယားမင်းသားတယ်ဗျလူတွေပြောကြတာနော်ဆရာတော့မပြောပါဘူးလူတွေပြောတာပြောတာအဲ့တော့ဆရာတို့ people say that ဆရာကျော် is a Korean actor ဆရာကျော်ကိုရီးယားမင်းသားလို့လူတွေပြောကြတယ်ဒါယူစာကြောင်းအဲ့လိုလူတွေပြောကြတယ်ဆိုတဲ့အကြောင်းအရာကိုဆရာတို့က passive form နဲ့ရေးမယ်အဲ့ဒါဆိုရင်ပုံစံနှစ်မျိုးရေးလို့ရတယ်တဲ့ဘယ်လိုရေးဆိုတော့ဆရာတို့အပေါ်မှာကြည့်ကြည့် one နဲ့ဆရာတို့ရေးတဲ့ပုံစံကိုကြည့်ကြည့်နော် it ကတော့ तू က it ကဒါ usually ဒီမှာသုံးတော့ it ကိုမပါမဖြစ်သုံးရမယ်ဒီ it ရဲ့အကျယ်ကိုလည်းဆရာတို့နောက်ဆက်ပြီးတော့လေ့လာရလိမ့်မယ်အဲ့တော့ဒီမှာ it ကိုဒီမှာသုံးလိုက်ပြီးတော့ तू passive form ရေးရတာဖြစ်တဲ့အတွက်ဒီ c ကိုဆရာတို့ passive form ပြောင်းလိုက်တယ် is set လို့ပြောလိုက်တယ်ဒါကိုပဲ it is set လို့ပြောလိုက်တာဒီလူတွေပြောကြတယ်ဆိုတဲ့အဓိပ္ပာယ်တက်ရောက်သွားတယ် people ကိုဆရာတို့ကသိပြီးတော့မထည့်ဘူးထည့်ချင်ရင်နောက်မှာဟိုသွားပြီးတော့ by people လို့သုံးလို့ရတယ် set ကနောက် object နေရာမှာရှိတဲ့ that ဆရာကျော် is a Korean actor ဆိုတော့တစ်ကြောင်းလုံးကိုပြန်ထည့်လိုက်ရတယ်အရှိရ c ကိုပဲ set လို့ပြီးတော့ passive voice အနေနဲ့ပြောင်းလိုက်တယ်ပြီးတော့နောက်ကစာကြောင်းတစ်ကြောင်းလုံးပြန်ရေးလိုက်တယ်အဲ့ဒါကိုပဲဆရာတို့ကဒါ passive form အနေနဲ့သုံးလို့ရတယ်နောက်က by people ပေါ့ဒါပေမဲ့ people ကိုဆရာတို့ကမသုံးတော့ဘူးလူအများဖြစ်တဲ့ထင်ရှားတဲ့သဘောတရားတွေဆိုရင်ဆရာတို့ထည့်မသုံးဒါကတော့ဟိုတည်းက active passive သဘောတရားတွေသိခဲ့ပြီးပြီအဲ့တော့ဒီမှာသုံးတဲ့ပုံစံကိုပြန်ကြည့်ရင်ဆရာတို့ it is said that ဆရာကျော် is a Korean actor ဒါဆိုရင်ရှင်းသွားလိမ့်မယ်နော်ဒါကဆရာတို့ it is said that ဆရာကျော်ဆိုတဲ့ဟာကဒါ passive one ပေါ့နော်ပထမဆုံးတစ်ခုဟာသူ့ရဲ့ formula it passive that clause ဒါလေးကိုသတိရပါနော်ဒါလေးကိုသေချာမှတ်တာပါဘုံတော်တွေကိုဆွဲနေအောင်မှတ်ပါဒါဒီစာကြောင်းမျိုးရေးလို့ရတယ်ရေးလို့ရတယ်အများကြီးပဲရေးလို့ရတယ်ဆရာတော်ဒီမှာရှောက်ရေးထားတာပေါ့နော်ဟုတ်ရင်လည်းဟုတ်နေမှာပေါ့ဒါပေမဲ့ရေးထားတာပေါ့အဲ့တော့ဒီလိုမျိုးရေးလို့ရတယ်နောက် passive တစ်ကြောင်းလေးထပ်ပြီးတော့ကြည့်ကြည့်ဒုတိယ passive တစ်ကြောင်းနော်ဘယ်လိုလဲဆိုရင်ဒီဟာကိုသူ့ရဲ့ formula ဘယ်လိုလဲ subject ကိုတင်လိုက်တယ်အဲ့ရ passive form နဲ့ရေးတယ်နောက်က to infinitive အဲ့တော့ဘယ်လိုပုံစံရေးလဲဆိုရင်အပေါ်စာကြောင်းကိုပဲဆရာတို့ကြည့်ရေးလို့လည်းရတယ်ပေါ်စာကြောင်းမှာဆိုရင်ဆရာတို့ရဲ့ subject ကဘယ်လိုလဲဆိုရင်ဆရာကျော်ပေါ့နော်လူတွေရဲ့ပြောချင်းခံရတာဆိုရင်ဆရာကျော်အနေနဲ့ကတော့ object လို့သတ်မှတ်နိုင်တယ်သို့တော်ဒီမှာဆရာတို့ subject ကိုဆရာတို့သုံးလိုက်တယ် subject ကိုရှေ့တက်လိုက်တယ်ဆရာကျော်အဲ့ခုနကတော့ c ကိုဆရာတို့ passive form ပြောင်းလိုက်တယ် is set ဆိုပြီးပြောင်းလိုက်တယ် okay subject ရဲ့ passive ကရပြီအဲ့သူဒီထဲမှာရှိတဲ့ verb အဲ့တော့ဒီထဲမှာ verb ရှိလဲဆို verb မူရင်းက is လေ main verb လေအဲ့တော့ is ဆိုတော့သူ့ကိုမူရင်း form ပြောင်းတော့ be ပေါ့သူ့ကို to နဲ့တွဲလိုက်တော့ to be ဖြစ်တာပေါ့အဲ့တော့သူ့ရဲ့ is set ကနောက်မှာ to be ဆိုတော့ to infinitive ကိုပြောတယ် to be a Korean actor လို့တွဲလိုက်ရဆိုရင်ဒါကသူဘာဖြစ်သွားလဲသူဒီ passive form ဖြစ်သွားတယ်ဆရာကျော် is to be a Korean actor
ကိုရီးယားမင်းသားဖြစ်တယ်လို့နော်ဆရာကျော်ကိုပြောကြတယ်ပေါ့နော်ဆိုတော့ဒီမှာလဲအဲ့ဒါ to be a Korean actor ဆိုသူဒီ noun နေရာမှာရောက်တဲ့သူဒီ noun phrase ဖြစ်ပါတယ်သူက to plus verb 1ဒီမှာတော့နော်အဲ့တော့ तू က set to be a Korean actor ဆိုပြီးတော့ရေးလို့ရတယ်အဲ့ဒါစာကြောင်းအပေါ်စာကြောင်းတိုင်းရေးနေရတယ်မရေးချင်ဘူးဆိုလဲဒီစာကြောင်းကိုကင်ပြီးရေးနေရတယ်ဒုတိယစာကြောင်း it is said that ဆရာကျော် is a Korean actor ဆိုတဲ့ဟာကိုလဲဆရာကျော်ကိုရှေ့တက်လိုက်တယ်ဒါကဆရာကျော် subject နေရာမှာနေတယ်နောက်တစ်ခါဒီက is said ဆိုတဲ့ဟာလေးကဒီမှာသွားပြီးတော့သုံးတယ်ဒီမှာရှိခဲ့တဲ့ verb ကို to be a Korean actor ဆိုပြီးတော့ပြောင်းရေးလိုက်တယ်ဒါပဲသူကဘယ်အပေါ်စာကြောင်းကိုရေးလိုက်ရတယ်ဒုတိယစာကြောင်းကိုရေးလိုက်ရတယ်အဲ့တော့ဆရာတို့ကဒီ active passive ပြောင်းခိုင်းတဲ့အခါမှာအပေါ်စာကြောင်းကိုကြည့်ပြီးတော့ပြောင်းခိုင်းနေဆိုရင်လည်းဒီစာကြောင်းနဲ့ရေးလိုက်ရတယ်ဒီစာကြောင်းနဲ့ရေးလို့ရတယ်နှစ်ကြောင်းသုံးရေးလို့ရတယ် okay အဲ့လိုမှမဟုတ်ဘူးဒုတိယစာကြောင်းနဲ့ပေးထားတယ်အဲ့ဒါကို passive form ပြောင်းပြပါလို့ဆိုရင်လည်းအောက်ကပုံစံထပ်ပြီးရေးလို့ရတယ်အဲ့ဒါလေးကိုသတိရဖို့လိုတယ်ဒါကြတော့ကြည့်နေဟာဒီကငကိုရဲ့ passive form ဖြစ်နေတာဒါရေးလို့ရသေးလို့လားလို့ဖြစ်သွားမှာဆိုတော့ဒီပုံစံရှိသေးတယ်အဲ့တော့ passive နှစ်ခုလုံးရေးလို့ရတဲ့ပုံစံဒီတချို့ကပြောကြတယ်ယုံကြည်ကြတယ်ဒီမှာအများကြီးပဲသုံးလို့ရတယ်နော်ဆရာဥပမာတွေထပ်ပြီးတော့ပေးဦးပါအဲ့တော့ဒီမှာကဆရာတို့ passive form မှတ်ထားပါနော် it passive that clause နောက်တစ်ခါ subject passive to infinitive အဲ့တော့ဒါလေးကိုသေချာသိထားရင်ဆရာတို့စာဖတ်တဲ့အခါမှာတွေ့တာမျိုးကိုယ်တိုင်ရေးတဲ့အခါမျိုးသူများရေးထားတဲ့အခါမျိုးမှာတွေ့ရင်passive form သဘောတရားဒါဒီလိုရေးထားတာပါလို့နားလည်နေမယ်မဟုတ်ရင်အဲ့ဒါကိုဘာသာပြန်မှာဒီဘလို့ပုံစံဘာသာပြန်မှာလဲဟာဒီလိုရေးထားတာက2စံတန်းကြီးဘလို့ရေးရမလဲလို့ဖြစ်နေမှာဆိုလို့နော်ဒီကောင်က active passive ရဲ့သဘောတရားကိုပိုင်နိုင်ရင်ဒါရေးလို့ရတယ်အဲ့တော့ဆက်သွားကြည့်မယ်ဆရာတို့ဒီမှာသူ့ရဲ့ဥပမာလေးဒီမှာအများကြီးပေါ့နော် the damage is extensive ဆိုတာဒီပျက်စီးမှုရပါတော့ဒီပျက်စီးမှုရတော်တော်ကြီးကိုများတယ် according to government sources သူတို့ပြောတာကတော့ the damage is extensive တော်တော်ကြီးကိုများသွားတယ်ပျက်စီးမှုတွေကလွယ်သုံးတယ်နော်ဒါက use စာကြောင်း active စာကြောင်းဒါကိုဆရာတို့ passive ပြောင်းကြည့်မယ်ဒါဆိုရင်ဒီကောင်က तू က government source ကလာဆိုဒါ report လုပ်တာပေါ့စီရင်ခံတဲ့သဘောပေါ့နော်ဒီကနေပြောလိုက်တာပေါ့သတင်းဌာနကနေပြောတာတခုပေါ့နော်အဲ့လိုဆိုတော့ဒါကို report လုပ်တဲ့အတွက် it is reported ဒါ passive နေနဲ့ရေးလို့ရတယ်ဒါစာကြောင်းတစ်ကြောင်းနော် passive form မမေ့နဲ့ခုနဒီမှာဒီပုံစံတစ်ကြောင်းကိုသိကြမှတ်တာပါ it passive that clause ရဲ့ subject passive to infinitive အဲ့တော့ဒီမှာဆိုရင်ဆရာတို့က it is reported ဒါက it passive ရေးလိုက်ပြီ that နဲ့ရေးပြီးဒီစာကြောင်းကိုပြန်ကူးလိုက်တာပဲ the damage is extensive ဆိုပြီးပြောင်းရေးလိုက်တယ်ဒါပဲအဲ့ဒါကကြီးကျယ်တယ်လို့စီရင်ခံကြတယ်ဒါပဲဆရာတို့ဒါကို active passive မှာတော့နည်းတရားထူးဆန်းတယ်ပေါ့နော်သို့တော့ဆရာတို့ရဲ့ clause သဘောအရဆိုရင်ဒါမစမ်းကြဘူးနော်ဒါ noun clause ပဲ verb ကနောက်မှာသွားရေးထားတယ်အရှိရဒါ passive form နဲ့ရေးတယ်တကယ်တော့ဒီ it ကဘာသာမပြန်မဲလဲနေလို့ရတယ်ဒါမှမဟုတ်နောက်က that damage ဆိုတဲ့ဟာကြီးကအရှိကိုသွားပြီးတော့ it ညမှာသွားပြီးတော့သုံးတယ်လို့လည်းပြောလို့ရတယ်ဒါကသူကအတူတူပဲသဘောတရားအဲ့တော့ the damage is reported to be extensive ဒါကသူဘယ်လိုပြောင်းရေးလဲဆိုရင် subject ဒီ the damage က subject တက်လိုက်တယ် passive form ရေးတယ်အဲ့မှာရှိတဲ့ verb ကိုဒီ is လေးကို be ပြောင်းလိုက်တယ် to be extensive ဆိုပြောင်းရေးလိုက်တယ်အဲ့တော့ ms was ဆိုတာ being တို့အဲ့ကောင်တွေရဲ့မူရင်းမူသေးစကားလုံးဒီ be ဆိုတာတော့တည်ထားဖို့လိုတယ်အဲ့ဒါမှမတည်ဘူးဆိုရင်အဲ့ဒါကိုသတိမထားမိဘူးဆိုရင်ဒီစလုံးတွေကသင်မပြေဘူးနော်အဲ့ဒါလေးတော့နည်းနည်းလောက်သတိထားပြီးရေးသင့်တယ်အဲ့တော့ဒါကိုပဲ to be တွဲလိုက်တယ် to be extensive ဒါလေးကိုပို့ပြီးသဘောပေါက်လို့တယ်ဒါဆိုရင်ကျတော့ဒီ passive form သဘောပေါက်မှတင်တယ်နောက်ကျတော့ဒါ expect ဆိုတဲ့စကားလုံးနဲ့ကျတော့ဆက်ပြီးကြည့်ကြည့်မယ် people expect that နော်လူတွေကဒါမျှော်လင့်ကြတယ်ပေါ့ that the new law will be introduced next year နောက်နှစ်မှာတော့နော် new law ပေါ့ဥပဒေအသစ်ကိုဒါပြဋ္ဌာန်းမယ်ပေါ့နော် will be introduced ဆိုတာပြဋ္ဌာန်းတာကိုပြောတာပေါ့ will be introduced ပြဋ္ဌာန်းမယ်လို့လူတွေကမျှော်လင့်ကြတာပေါ့ဆိုတော့2008အခြေခံဥပဒေကိုပဲပြင်မာနာဒါမျိုးပေါ့နော်သူတို့ new law ကိုသူတို့လုံးမလားဘာလားဆိုတော့သူတို့မျှော်လင့်နေကြတယ် people expect အဲ့ဒီကမှာကျတော့ဘယ်လိုသုံးလဲဆိုသူ့ပုံစံမျိုးနဲ့ပြန်ရေးလို့ရတယ် it is expected that the new law will be introduced new year အဲ့ that စာကြောင်းအကုန်လုံးပြန်ကူးလိုက်တာပဲနော်မခက်ဘူးနော်နောက်တစ်ခါခုနပုံစံနဲ့ရေး subject passive to infinitive နဲ့ရေးမယ်ဆိုရင် the new law ကိုရှေ့တင်တယ် is expected ဆရာတို့ကဒါ expected ဆိုတာကို passive form နဲ့သုံးတယ်ပြီးတဲ့အခါ to be introduced အဲ့တော့ तू က will ကိုတော့ဖြုတ်လိုက်ရတယ် will ကိုတော့ဖြုတ်လိုက်ရတယ်ဒီမှာတော့ तू က will ကတော့ဒီ passive နဲ့ဒီနေရာမှာထည့်သုံးလို့ကအဆင်မပြေတော့ next year ပါတဲ့အတွက် तू သဘောတော့ပေါက်တယ်အဲ့တော့ဒီနေရာမှာ to လေးထည့်ပြီးတော့ to be introduced လို့သုံးသွားတယ် to be introduced เนาะဒါကငကိုတွေက तू က passive အဲ့ဒါကြတော့ဒီကဘာဖြစ်နေဆိုရင် passive နှစ်ဆင့်ဖြစ်သွားတယ်เนาะဒါကဆရာတို့ဘာနဲ့သွားတူလဲဆိုရင်အပေါ်မှာတော့ဆရာတို့လေ့လာခဲ့သလို to verb 1ကို to be verb 3ပုံစံရေးတဲ့ပုံစံနဲ့ဆင်သွားတယ်နော်အဲ့တော့တခါလေးမှာကိုရေးတဲ့စာကြောင်းကနော်လွဲချော်မှုတွေတခါတည်းရှိတယ်နော်လွဲချော်မှုတွေဆိုတာဥပမာဆိုရင် I want to eat banana ပေါ့
I want to eat banana ဆိုတဲ့စာကြောင်းမျိုးအဲ့ဒါကိုကျွန်တော်ကနမောနမဲနဲ့ I want to be eaten banana ဆိုရင် banana မပါတော့ခဏထားပါ I want to be eaten လို့ရေးလိုက်ရင်အဲ့ဒါဘာဖြစ်သွားမလဲငါ့ကိုလာစားသွားတာငါသဘောကျတယ်အဲ့လိုမျိုးဖြစ်သွားမှာနော်ငါ့ကိုတယောက်ကလာစားငါငမန်းကြီးကလာစားသွားအဲ့လိုဖြစ်သွားတယ်အဲ့လိုကျွန်တော်ကရှေ့က subject ဒီနောက်က to be verb 3လို့ရေးလိုက်တာနဲ့အဲ့ရှေ့ကရှိတဲ့ subject ကသူဒီခံရသည်လို့အဓိပ္ပာယ်ထွက်သွားမှာအဲ့ဒါလေးကိုသတိထားစီခြင်းတယ်မဟုတ်ရင်နောက်မှာto ရဲ့နောက်မှာ be verb 3ရေးတဲ့အခါမှာတစ်ခါဒီမှာကုတ်တွေသတိမထားမိတာတွေဖြစ်တတ်တယ်ဥပမာဆရာတို့စာကြောင်းတစ်ခုရှိတယ်ဥပမာ nothing to do nothing to be done ဘယ်စာကြောင်းအဆင်ပြေတော့နော်တေချာစဉ်းစားကြည့်နော် nothing to do ဆိုတာ nothing to be done nothing to do ဆိုတာလုပ်ဖို့ဘာမှမရှိဘူး nothing to be done ဆိုတာလုပ်เสียမရှိဘူးအဲ့အလုပ်တွေဘာတွေကကိုယ်တိုင်လုပ်ရတာလားလုပ်ချင်းကိုခံရတာလားပြန်စဉ်းစားအဲ့စားစရာဘာမှမရှိဘူးဆိုဘယ်လိုပြောမလဲ nothing to eat nothing to be eaten nothing to eat လို့ပြောရခဲ့ရင်စားဖို့မရှိဘူးဆိုတာအနာဂတ်မှာစားတယ်မရှိတဲ့ပုံစံမျိုးတစ်ခါတည်းတက်ရောက်နေတယ် nothing to be eaten ကျတော့ကျွန်တော်ကတကယ် passive အမှန်အသုံးကြီးကိုသုံးလို့ရတယ်။နောက်ခုတစ်လုံးကတော့ကျွန်တော်သုံးကြတယ်နော်သုံးကြတယ် nothing to eat nothing to be eaten ဒါတော့သုံးတယ်ဒါပေမဲ့တကယ်အသုံးမှန် passive အနေထားအကြနာနာစာကြောင်းကိုရေးချင်တယ်ဆိုရင်တော့ nothing to be eaten လို့သုံးမှာပုံမှန်နော်ဒါလေးကိုသေချာမှတ်ထားစီနော်အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော် active passive ကဘယ်လောက်ထိသိဖို့လိုလဲလို့ဆိုရင်ကျွန်တော်စကားပြောကိုတင်စဉ်းစားကြည့်ပေါ့နော်စကားပြောတင် speaking English ကမှန်သလား spoken English ကမှန်သလား speaking English and spoken English နော်ဒါ active passive သိဖို့လိုလဲဆိုတာအဲ့ဒါပဲနော် speaking English ဆိုရင် तू ကအင်္ဂလိပ်ဘာသာစကားလို့မထွက်တော့ဘဲနဲ့စကားပြောနေတဲ့အင်္ဂလိပ်လူမျိုးလို့ထွက်သွားလိမ့်မယ်စကားပြောနေတဲ့အင်္ဂလိပ်လူမျိုးလို့ဖြစ်သွားမယ် speaking English နော်ဒါသတိထားဖို့နော် spoken English ကျတော့အင်္ဂလိပ်စကားပြောလို့ဖြစ်သွားတယ်ဒါဆိုရင်ကိုကငါဘာလေးလာနေအင်္ဂလိပ်စကားပြောလေးလာနေတယ်ဆိုရင်ဘယ်လိုသုံးမလဲ spoken English လို့သုံးရမယ် speaking English လို့မသုံး speaking English ဆိုရင်စကားပြောနေတဲ့အင်္ဂလိပ်လူကြီးဖြစ်သွားတယ်အဲ့ speaking ဒီကျတော့ဒေါ်လို့ဘာသာပြန်တယ် ing ကိုဒေါ်လို့ပြန်တာဆရာတို့လေးလာခဲ့ပြီအဲ့ပုံစံဖြစ်သွားမယ်ဒါကိုသတိထားစီရနော်အဲ့တော့သူတို့မတူညီတဲ့ကွဲလွဲမှုကိုဆရာတို့ဒါလေးကိုသတိထားပြီးတော့ကိုရေးပါအဲ့စာရေးတဲ့အခါမှာအဲ့ be verb 3ရေးလိုက်ရင်နည်းသတိထားနော်အရှိရ subject ဒီခံရတယ်ဆိုတဲ့အဓိပ္ပာယ်ထွက်လိမ့်မယ်အဲ့တော့ဆက်သွားမယ်ဒါကကျတော့ that clause တွေနော်သိတာတယ်ဒါဆိုရင်ကျတော့ဒီမှာအောက်မှာ wh clause တွေလည်းရှိသေးတယ် it က passive က wh clause နဲ့ရေးထားတာရှိတယ်ဘယ်လိုစာကြောင်းလဲဆိုဒီမှာကြည့်ကြည့်ဥပမာဆိုရင် it was now been revealed နော်ဖော်ထုတ်လိုက်ကြတယ်ပေါ့ဖော်ထုတ်လဲဆိုဘာကိုဖော်ထုတ်လာလဲဆိုရင်နောက်မှလာမယ် noun clause ပါပဲတကယ်ရတော့နော် who was responsible for the accident ဒီ who ကသူကိုယ်တိုင် clause word လည်းဖြစ်တယ်လို့ဒီ who ကသူကိုယ်တိုင် subject လည်းဖြစ်တယ်နာမည်နှစ်ခုရတဲ့ဟာပေါ့နော်ဆရာတို့ပြောခဲ့တဲ့ဟာအဲ့တော့သူကိုယ်တိုင် subject ဆိုသူ့ကိုမဖြုတ်နဲ့ဖြုတ်လို့မရဘူးအဲ့ဒါဆိုရင်နော်အဲ့တော့ who was responsible for the accident နော်ဘယ်သူကိုလဲဆိုတော့ဒီ accident ကိုတာဝန်ရှိတဲ့လူပေါ့နော်ဒီမှာတာဝန်ရှိတဲ့လူအဲ့တော့အဲ့လူကိုဖော်ထုတ်နိုင်လိုက်ပြီပေါ့ဆိုတော့အဲ့လိုမျိုးဆိုတော့သုံးတဲ့အခါကျရင် it was now being revealed ဆိုတဲ့ passive အနေနဲ့သုံးတယ်နောက်က who clause လာတယ်နောက်တစ်ခါ the decision to build the bridge နော်ဒီတရားကြီးကိုစောင့်မဲ့ decision ဆုံးဖြတ်ချက်က was taken နော်ဆုံးဖြတ်ချက်ကြလာတယ်ဘယ် before it was established ဒီမှာလဲ it was established ဆိုတော့သူ့ကိုမစောင့်ခင်ကတည်းက whether it was actually needed ဆိုတော့တကယ်လိုအပ်လားမလိုအပ်ဘူးလားဆိုတာကို before it was established မစောင့်ခင်ကတည်းကအဲ့ဒါကိုမစောင့်ခင်ကတည်းကဒါဆုံးဖြတ်ချက်ကယူထားပြီးသားကြနေပြီးသား decision ချပြီးသားလို့ပြောတာအဲ့တော့ that decision was taken ဆိုတာဒီသူဒီလည်းအဲ့ဒါ passive form အဲ့လိုပဲ before it was established ဆိုပြီးတော့စာကြောင်းအနေနဲ့ရေးတာလေအဲ့ကောင်ဒီလည်း passive form ပဲအဲ့လိုမျိုး passive နှစ်ခုဆင့်နေတဲ့ပုံစံမျိုးတွေလည်းရှိတယ်အဲ့ဒါကိုမှထပ်ပြီးတော့ဒီမှာ whether it was actually needed နောက်ထပ် passive form သူကတကယ်လိုလားမလိုဘူးလားဆိုတာအဲ့ဒါဆိုတော့ဆရာတို့ passive 3ခုစာကြောင်းတစ်ကြောင်းထဲမှာရေးထားတာတားလာတယ်နော်ဒီလိုစာကြောင်းမျိုးကျတော့ beautiful sentence ဆိုတာဒါမျိုးတွေပြောတာတကယ် academic writing တကယ် advanced writing တွေအဲ့လိုမျိုးဆိုရင်ဒါတွေကိုသုံးလို့ရတယ်ကိုက IELTS ရဲ့စာမွေးဖြေမဲ့သူတို့ဘာလို့ဆိုရင်အဲ့လိုမျိုးကြင့်ရေးဆန့်ရေးကိုယ့်ဘာသာကိုအလေးကျင်နေလို့ကြည့်ဒါပေမဲ့စာမွေးကြရင်တော့ကျတော့ထွက်ရင်လည်းထွက်လာမထွက်ရင်လည်းမထွက်လာဘူးမသေးကြဘူးပေါ့နော်စာမွေးရဲ့ stress ကြောင့်အဆင်မပြေတာလည်းရှိနိုင်တယ်သို့တော့ကိုယ်ရေးစာကျင့်တာရေးပြီးများတယ်ဆိုရင်တော့ဆောင်းပွဲကခဏထားပြီးတော့ကိုယ်တိုင်ကအဲ့စာကြောင်းမျိုးပိုင်ပိုင်နိုင်ရေးနိုင်ကိုယ်တိုင်ပိုင်ပိုင်နိုင်ရေးနိုင်မှာများလေ့ကျင့်မှာများရင်ကိုယ်တိုင်အဲ့တဲ့ adjective clause တွေထည့်လိုက် noun clause တွေထည့်လိုက်adverb clause တွေထည့်လိုက်ဒါဆိုရင်ကိုမှအဲ့ sentence တွေအများကြီးပွားနေမယ်အဲ့အတူပဲ adjective passive တွေကိုကြာနာနာထည့်ပြီးပြုံဖွပြီးရေးရင်အဲ့ sentence ကြီးကလုံးဝလှပါဒါပေမဲ့ဆရာတို့
တကယ်စာရေးဆရာကြီးတွေကတော့ဘာပြောလဲဆိုရင် simple sentence အကောင်းဆုံးပေါ့နော်သို့တော်လည်းအင်္ဂလိပ်စာမှာတော့တကယ် standard ကြပေါ့နော်ပညာရှင်စံတန်ရေးခြင်းမြန်မာမှာလည်းဒီတိုင်းပါပဲနောက်ဆုံးပုံမှန်ချဖို့အတွက်တောက်လျှောက်ရှိပဲနော်အရှိပဲပါဠိကိုမြန်မာပြန်ထားတဲ့ဟာတွေဆိုရင်ပါဠိမြန်မာပြန်တဲ့ဟာတွေရှာပြီးဖတ်ကြည့်ပေါ့နော်စာအုပ်တုပ်ဖတ်ကြည့်လိုက်အစကနေဟိုတမျက်နှာလုံးဆုံးသွားမှအဲ့ဒါပုံမှန်ချတာတခါကြောင်မချသေးဘူးကိုယ့်ဘက်ကိုရောက်သွားတာမျိုးရှိတယ်အဲ့လိုမျိုးဆိုရင် तू ကစာကြောင်အရှိပဲတေချာမဖတ်လို့တော့နားမလဲဘူးတို့နားမလဲဘူးဘာလို့သွားဖတ်လို့တူနေဆိုရင်ဟိုမန်နှန်းရသဝင်တို့နော်အဲ့မန်နှန်းရသဝင်တို့ဘာလို့သွားဖတ်လိုက်တဲ့ပုံစံမျိုးပဲမြန်မာစာလိုရေးထားတာပဲဒါမှမဟုတ်တေချာနားမလဲဘူးအဲ့လိုမျိုးတွေဖြစ်တတ်တယ်အဲ့လိုပဲအင်္ဂလိပ်စာကိုလည်းကိုကအဲ့လိုsentence တွေအများကြီးနေရင်လုံးဝကိုဒါကိုမိုက်သွားတယ်အဲ့ဒါဆက်ကြည့်မယ်နော်ဒါက WH နဲ့ it passive WH ပဲအဲ့တော့ဆရာတို့ဒီမှာက तू ကဒါကလောဆယ်ပြောမယ်ဆိုရင်က passive form အနေထားတွေကဒါ present နဲ့ future အနေနဲ့သုံးတာပိုများသွားတာပေါ့နော်ဒီမှာဆိုရင် present future အနေနဲ့ဒီမှာ is တို့နော်ဒီမှာဆိုရင်will be introduced ဆိုတာ future နဲ့သုံးတာဒီကောင်လေးကတော့ဒါကတော့ဆရာတို့ WH past အနေနဲ့သုံးတာပေါ့ဒါပေမဲ့ဆရာတို့သူ့ကို past tense အနေနဲ့ပြောနေတယ်ဆိုရင် past tense အနေနဲ့ပြောရဲဆိုရင်ဒီမှာပေါ့ when the belief saying thinking report refers to an earlier action ဆိုတာ earlier action ဆိုတာက तू က past tense ကိုပြောတာဟိုတော့ပြောခဲ့တဲ့ဟာလို့သုံးချင်ရင်ဘယ်လိုသုံးလဲဆိုရင် तू က the perfect infinite လို့သုံးတယ် the perfect infinite ဆိုတာကဘယ်လိုပုံစံလဲဆိုရင် to have value ကိုသုံးတာငါကတော့ have value ကိုသုံးတယ်ဆိုဘယ်လိုဖြစ်မလဲ have value သုံးရင်ပြီးပြီလို့အဓိပ္ပာယ်ထွက်မှာလေအဲ့တော့ရှေ့ကနေ to လေးထည့်ပေးလိုက်တယ်အဲ့ to ကြောင့် have ကပုံစံမပြောင်းအောင် has to had လို့လုပ်စရာမလို to have value အဲ့လိုပုံစံနဲ့ရေးရင် तू ကအတိတ်ကာလကပြောတဲ့ passive voice တွေကိုသုံးလို့ရတယ်ဘယ်လိုစာကြောင်းလဲဆိုဒီမှာကြည့်ကြည့် people believe that ဒါမူရင်းစာကြောင်းနော် the fire started late last night နော်မီးကပြီးခဲ့တဲ့ညပေါ့နော် started late ဆိုတာနည်းနည်းနောက်ကျတယ်ဆိုတာတကောင်ကျော်လောက်မှပေါ့နော်သူများတွေလူကြီးတဲ့အိတ်ချိန်တွေရောက်မှမီးကထလောင်တာပေါ့အဲ့လိုမျိုးပြောချင်တဲ့အခါမှာ people believe that အဲ့လိုလူတွေကထင်ကြတယ်ပေါ့နော်အဲ့လိုမျိုးထင်ကြတယ်တဲ့အဲ့စာကြောင်းကိုဆရာတို့ရေးတဲ့အခါ तू ကဒီ belief မှာက तू ကပြဿနာမရှိဘူး belief မှာကသူ့အတွက်ကိစ္စမရှိပေမဲ့သူဘယ်မှာသွားကိစ္စရှိနေဆိုနောက်က that clause မှာသူက past form ကြီးနဲ့ရှိတာဒီတိုင်းကိုဆရာတို့ပထမဆရာတို့ passive နှစ်ကြောင်းရှိလို့ပြောတယ်အပေါ်တစ်ကြောင်းအနေနဲ့ရေးရင်ဘာမှမဖြစ်ဘူးဒီမှာ it is believed that the fire started late last night ဆိုရင်သူကကိစ္စမရှိဘူးဒီအားကြတော့သူကဘာမှပြောင်းစရာမလို to verb နဲ့ရေးချင်တဲ့ခါကျရင်ဒီပုံစံရေးရမှာသူ past form ကိုပြောင်းတဲ့အခါအဲ့ဒါကြောင့်ဘယ်လိုရေးလဲဆိုရင် the fire is believed to ဒီ static ကိုသူပုံစံဘယ်လိုရေးရလဲဆိုရင် to have verb နဲ့ရေးတဲ့ to have started အဲ့လိုပြောင်းရေးတဲ့အဲ့ဒါဆိုရင်ကိုပဲ तू ကဘာဖြစ်သွားလဲဆိုရင်အတိတ်ကာလအကြောင်းကိုပြောနေတာလို့ဖြစ်တယ်နော်သူပုံစံနော်အဲ့ဒါဆိုရင်ဒါ तू ပုံစံရေးရမယ့်ပုံစံသိသွားပြီနော် to have started late last night ဒါကိုပဲကျွန်တော် passive form အတိတ်အနေနဲ့ရေးတာသူကြတော့ကျွန်တော်ခုနလိုအလယ်မှာသွားပြီး passive form ပုံစံမဟုတ်တော့ဘူးအဲ့တော့ဒီမှာဆိုရင်ဆရာတို့ကဒါ passive form အနေနဲ့သုံးလိုက်လို့ရတယ်ဒီပုံစံရေးလို့ရတယ်ပေါ့နော်နောက်ဆရာဥပမာစာကြောင်းလေးကြည့်ကြည့်မယ် they thought that two prisoner had escaped last night မင်းညာကအကျဉ်းသားနှစ်ယောက်လွတ်သွားတယ်ပေါ့ဒါကိုသူတို့ထင်ကြတယ်ပေါ့အဲ့လိုမျိုးတွေးကြတယ်ပေါ့ဆိုတော့ဒါကိုဆရာတို့ဝင်ရင်းစာကြောင်းနေရဆိုရင် it was thought that two prisoner had escaped last night လို့အဲ့လိုရေးလိုက်ရင်သူကကိစ္စမရှိဘူး तू ကဘာဖြစ်လဲဆိုရင် that clause နဲ့ဒီတိုင်းလေးရေးတာအဲ့လိုမရေးချင်တော့ဒီပုံစံနဲ့ရေးချင် तू က the two prisoner ကိုရှေ့တင်လိုက်မယ်ဆိုရင် the two prisoners were thought ဒီ had escaped ကို had ကို have ပြောင်းလိုက်ပြီးတော့ to have escaped ဆိုရေးတာဒီနေရာလေးကိုဆရာတို့သဘောပေါက်အောင်မြင်အောင်ကြည့်ပါသူ passive form ပြောင်းထားတာမဟုတ်ဘူးto have verb 3နဲ့ရေးထားတာ passive form ကဒီရှေ့မှာ were thought မှာပဲရှိတယ်ဒီမှာ is belief မှာပဲရှိတယ်သူတို့က past tense ဖြစ်တဲ့အတွက်သူတို့ကိုပြီးတယ်ဆိုတဲ့အဓိပ္ပာယ်ကိုတက်ရောက်စေခြင်းလို့ဆရာတို့က to have escaped ကိုပြောင်းရေးတာနော် past form ကိုရေးတဲ့အခါနော်အဲ့ဒါလေးကိုသတိရစေခြင်းနဲ့သတိထားစေခြင်းနဲ့ဘာလို့ဆိုရင်ကျတို့ကပုံစံအပေါ်ကနေနည်းနည်းလေးကွဲထွက်သွားအောင်အဲ့တော့သူရေးထားတဲ့နောက်က that clause မှာဒီ past form လေးနဲ့ရေးရင်ကျတို့ကဒီပုံစံပြောင်းရေးလို့ရတယ်ဆိုတော့မှတ်ထားစေခြင်းနဲ့သိထားစေခြင်းနဲ့အပေါ်မှာ present form အနေနဲ့ဆိုရင်အပေါ်အတိုင်းရေး usually ပဲ to verb 1ပြောင်းရေးလိုက်ပေါ့ဒါမှမဟုတ်ရင် past form အနေနဲ့ရေးရမယ်ဆိုရင် to have verb 3အနေနဲ့ပြောင်းရေးဒါဆိုရင်ရှင်းလိမ့်မယ်ဒါဆိုရင်ဆရာတို့ကဒီမှာ present form future form past form လည်းအကုန်လုံးရေးလိုက်သွားလိမ့်မယ်ဒီ it passive voice ပေါ့နော်ဒီမှာပုံစံဆိုရင် it is believed အဲ့လိုမျိုးသုံးတဲ့ဟာမျိုးဆိုရင်ဒီမှာရသွားလိမ့်မယ်နောက်ဆရာတို့ဒီမှာကြည့်မယ် suppose လည်းသုံးလို့ရတယ် be supposed to ဆိုတာဘာပြောလဲဆို be set to ပေါ့ပြောကြတာပဲပေါ့နော်အဲ့လိုမျိုးပြောကြတာပဲအဲ့လိုမျိုးသုံးတဲ့အခါမှာဒီစာကြောင်းကိုသုံးလို့ရတယ်ဘယ်လိုစာကြောင်းမျိုးလဲဆိုတော့ဒီမှာ तू က what is intended to arrange နော် expected to happen but it didn't ပေါ့နော်ဒီစာကြောင်းတော့ तू ကအောက်ကစာကြောင်းကိုဥပမာပေးတာပေါ့အဲ့တော့ပြောကြတာပဲဆိုတော့ဘယ်လိုစာကြောင်းမလဲဆိုဥပမာဆရာစာကြောင်းလေးပြပေးမယ် I like to read that book အဲ့စာအုပ်ကိုငါဖတ်ရတာကြိုက်တယ်ပေါ့ it is supposed to be very good ဘယ်လိုသုံးကြလဲဆို it is supposed to be very good ဆိုတော့အဲ့ဒါကောင်းတယ်လို့ပြောကြတာပဲအဲ့ it is supposed to ဆိုတာ it is said ကိုပဲသုံးတာပဲ
it is said to be good လို့သုံးတယ်ဒီမှာသုံးတဲ့ပုံစံလေးဒီပုံစံလေးကိုအသေးအမှတ်ထား it is supposed to be ဒီတိုင်းသုံးတာပေါ့ be said to နဲ့တူတယ် be supposed to ဆိုတာအဲ့လိုပြောကြတာပဲပေါ့အဲ့လိုသုံးတာခုနကတော့ဒီမှာ intended arranged expected မျှော်လင့်ထားတယ်စီစဉ်ထားတယ်အဲ့ဒါဖြစ်မလာဘူးအဲ့ခါကျရင်လည်းဘယ်လိုသုံးလဲဆိုအောက်ကစာကြောင်းကိုသုံးတယ် to was supposed to call me last night မနေ့ကညတော့ငါ့ကိုခေါ်မယ်လို့နော်ဒီ to ဆိုတယောက်ကငါ့ကိုခေါ်မယ်လို့ငါထင်ခဲ့တာပေါ့ but he didn't မခေါ်ခဲ့ဘူးပေါ့အဲ့လိုသုံးရင်နောက်က but ဆိုတဲ့ဟာလေးနဲ့သုံးရတယ် he didn't ပေါ့အဲ့ကြရင်ခေါ်မယ်လို့ထင်ထားတယ်ခေါ်မယ်လို့ပြောတာပဲအဲ့လိုမျိုးသုံးရင်ကျတော့ was supposed to call me ဒါမှမဟုတ် was set to call me ဒီလိုမျိုးသုံးလို့ရတယ်ဒါကငါ့ကိုတော့ငကိုတော့ဒီလိုမျိုးလုပ်မယ်လို့ရှင်းတာပဲတကယ်ကတော့ तू မလုပ်ပါဘူးအဲ့လိုမျိုးပေါ့အဲ့လို basic form လေးနဲ့သုံးတဲ့အခါမှာဒီပုံစံလေးသုံးလို့ရတယ်ဒါဆိုရင်ဆရာတို့ဒါbe supposed to ပေါ့နော်အဲ့ဒါကိုပဲ not ထည့်လိုက်တယ် be not supposed to ဒီကောင်ကိုလေ it isn't allowed to ပေါ့နော်ဒါက तू ခွင့်မပြုဘူးလို့သုံးနေတာ it isn't allowed to ဆိုအပေါ်ကကျတော့ तू က not မထည့်တဲ့ဟာက तू ကဘယ်လိုလဲဆိုရင်ပြောကြတာပဲလို့အဓိပ္ပာယ်ထွက်တယ်နော် it is supposed to it is said to အတူတူပဲ no ကိုထည့်လိုက်တဲ့အခါကျ तू ကမပြောကြတာပဲလို့မဟုတ်တော့ဘူး तू ကြတော့ခွင့်မပြုဘူးဆိုတဲ့အဓိပ္ပာယ်ထွက်တယ် not ထည့်တဲ့အခါနော်ဒီနှစ်ခုမတူဘူးနော်သတိရစေချင်တယ် be supposed to နဲ့ be not supposed to နဲ့မတူ be supposed to ဆိုတာဘာကိုပြောလဲဆိုရင် be set to ပြောကြတာပဲလို့အဓိပ္ပာယ်ထွက်တယ် be not supposed to ဆိုတာ it isn't allowed to လို့ပြောတာဒါလေးနှစ်ခုကွဲပြားပုံသိစေချင်တယ်လွယ်လွယ်ကူရေးချင်ရင်တော့ shouldn't လို့ပြောင်းရေးလိုက်ပေါ့ဒါရှင်းသွားအောင်ဥပမာစာကြောင်းကြည့်ကြည့် you are not supposed to park here you are not supposed to park here ဆိုတော့ဒီနေရာမှာဒီဟာ passive form are supposed to park နော်အဲ့တော့ main ကိုဒီနေရာမှာကားပါကင်ထိုးဖို့အတွက်ခွင့်မပြုဘူးလို့သုံးတာဒီနေရာမှာကားပါကင်ထိုးဖို့ခွင့်မပြုဘူး it is a private parking ဒါက private parking ဖြစ်တယ်ဒါ public parking မဟုတ်တဲ့အတွက်ဒီနေရာမှာလာပြီးတော့ parking ထိုးလို့မရဘူးထိုးခွင့်မရှိဘူးဒီလိုမျိုးသုံးတယ်ဒါကိုသုံးရင် you are not allowed to park လို့သုံးလို့ရတယ်အဲ့လိုပဲသုံးသလို you shouldn't park here ဒီလိုသုံးလို့ရတယ်ဒါဆိုရင်ဆရာတို့က you shouldn't park here လို့သုံးတဲ့စာကြောင်းကဒါ active စာကြောင်းအဲ့ဒါကို passive အနေနဲ့ရေးပါမယ်ဆိုရင်ဘယ်လိုရေးမလို့အဲ့လိုရေးတတ်ရမယ်ဒါကိုသတိရသိခြင်းနဲ့ဘာလို့လဲဆိုတော့ကျွန်တော်ကဒါကို active passive ပြောင်းမှာဆိုရင်တခါစီအဲ့လိုမျိုးရေးထားရင်ကိုကဒီပုံစံပြောင်းလို့ရမယ်ပြောင်းတတ်ရမယ်ဆရာတို့ဒါဒီနေ့လေ့လာတဲ့အကြောင်းအရာဒီဆရာတို့တော်တော်များများငကိုတုံးကသင်ရတဲ့ဟာ text တွေမှာဆိုရင်တော့တွေ့ရနိုင်တယ်ဒီမှာဘာတွေတွေ့မလဲဆိုရင် it is ဆိုသုံးတဲ့ဟာတွေနော် text တွေမှာဆိုရင်တော့ဆရာတို့ဒါအစစ်မြေ grammar အနေနဲ့သုံးနေဆိုရင်တော့ဒါတွေကတော့ပါတယ်အဲ့ဟာတွေဟိုတုန်းက active passive မမြင်ဘူးဆိုတော့ဆရာတို့ကဟို10တန်းကလေးဘွားတို့ဘာလို့အဲ့လိုမျိုးကဘွားတွေတော့ဒီဟာတွေမမြင်ရဘူးအဲ့ဒါကိုမှကြော်လာခဲ့ပြီးတော့ text တူမှာလည်းတာမန်မဲဖြတ်တန်းခဲ့ဆိုရင်ဒါတွေကမေးလောက်ရှိသွားလိမ့်မယ်အဲ့ဒါတွေကိုဆရာတို့ဒီမှာသေချာ active passive ပြန်လေ့လာမယ်ဘာလို့ဆိုရင်ဆရာတို့ grammar သင်တန်းကိုတက်တာဖြစ်တဲ့အတွက်သေချာပြန်လုပ်ပြီး grammar ကိုပိုင်နိုင်အောင်လုပ်လိုက် grammar ဆိုတာဒီမေ့တဲ့အမျိုးပါမလုပ်ဘဲထားရင်မေ့တယ်ဒါကြောင့်ဆရာတို့ practice တွေအများကြီးလုပ်တယ်ဆရာ practice တွေအများကြီးလုပ်လို့ဟာဆရာ practice တွေရေးရတာဖတ်ရတာနော်ဘာသာပြန်ရတာတွေအများကြီးအဲ့လိုမထင်နဲ့ငကိုတုံးကအဲ့လောက်မလုပ်ရဘူးဖြစ်ခဲ့ရင်အခုလုပ်ကြည့်လိုက်အခုလုပ်ရင်အဲ့ဟာဆွဲသွားလိမ့်မယ်တတိယသွားလိမ့်မယ်နောက်တစ်ခါကိုယ့်ကိုစဉ်းစားရင်ကိုလေ့ကျင့်ဖြစ်လိမ့်မယ် grammar ဒီဆရာပြောဆိုတစ်ချိန်ပဲလေ့လာအဲ့ဒီချိန်ကိုပိုင်ပိုင်နိုင်နိုင်လေ့လာနောက်ဘယ်တော့မှမမေ့ဘူးနောက်အသုံးချတတ်သွားလိမ့်မယ်စာဖတ်ရင်လည်းကိုရတာရှိလိမ့်မယ်အခုတော့တော်တော်များများစာဖတ်နေပြီဆိုတော့တော်တော်လေးရတာရှိပုံရတယ်ဒါမှမဟုတ်တခါစာရေးတာတွေဆိုရင်လည်းတကယ်ကိုပို့ပြီးတော့ကောင်းလာအောင်ရေးနိုင်လာလိမ့်မယ်အဲ့ဒါတွေကတေချာလှုပ်ထားခဲ့ရင်နောက်တစ်နေ့နဲ့နေ့လည်းမမေ့တော့ဘူးကိုရေးတတ်သွားလိမ့်မယ်ဒါကြောင့်ဆရာတို့ practice တွေများပေးတာဒါကိုသိပြီးတော့ပြင်းရည်တယ်လို့မထင်နဲ့ဒါမှမဟုတ်များတယ်လို့မထင်နဲ့အဲ့တော့တကယ်ကျွမ်းကျင်ရင်ဖြစ်ချင်တော့နည်းနည်းတော့ရင်းနှီးမှုရှိတယ်တက်တက်တာလေးနဲ့တော့ကျွန်တော်တို့တကယ်လိုချင်တဲ့ပန်းနိုင်တကယ်အဆင့်မြင့်မြင့်နေရာကိုရောက်ဖို့ဆိုတာအချိန်ကြာသွားနိုင်တယ်အဲ့တော့မြင်မြန်ရောက်ချင်တယ်တကယ်ကျွမ်းကျင်ရင်ဖြစ်ချင်တယ်ဆိုရင်တော့နည်းနည်းအားစိုက်တော့ဖို့လိုတယ်အချိန်မရဘူးဆိုရင်လူပြီးလို့ပါအဲ့ဒါဆိုရင်ကိုယ့်ရဲ့လိုချင်တဲ့ပန်းနိုင်ကိုမြင်မြန်ရောက်လိမ့်မယ်ဆရာ day 1 to day 9တော့လည်းပြောခဲ့တယ်နော် neural learning မှာအဲ့ big goal ကိုတေချာချတာပါကိုမျက်စိချင်းမှာအဲ့ goal ကြီးမြင်နေရတယ်ဆိုရင်ထလုပ်ပါတယ်ကျွန်တော်ကလေးတွေကိုဂိမ်းဆော့သလိုပေါ့နော် okay ဒီစာပြီးရင်ဂိမ်းဆော့ရမယ်ဆိုရင်အဲ့ကလေးမြင်မြန်လုပ်တာစာကြက်ရမယ်ဆိုမြင်မြန်ကြက်ရအောင်မြင်မြန်ကြက်တာပြီးရင်ဆိုပြီးရင် तू ဂိမ်းသွားဆော့လို့ရပြီလေအဲ့တော့အရှိမ big goal ဆရာတို့ကြာနာမမြင်သေးလို့ကိုပြင်းတယ်လို့ထင်ရင်အဲ့ဒါဒီကိုမှ big goal နည်းနည်းမှိန်သွားလို့အဲ့ဟာကြီးပြန်ပြီးတော့ big goal ကြီးပြန်ပြီးပုံဖော်ပါတေချာပြန်ပြီးပုံဖော်ပါပြီးတဲ့ခါကျရင်အဲ့ဒီ big goal ကြီးကိုနေ့စဉ်မြင်အောင်ပြန်ကြည့်ရှင်းလင်းနေအောင်ပြန်ကြည့်ပြီးတဲ့ခါမှာကိုယ့်ရဲ့အလုပ်ကိုဆက်လုပ်ကြည့်အဲ့ဒါဆိုရင်လိုချင်စိတ်ပိုများလာပါလိမ့်မယ်ဒါစီမ motivation ဆိုတာကျသွားတတ်တယ်အမြဲတမ်းကိုယ့်ကိုပြန်မြင့်တင်နေဖို့လိုတယ် okay ဒါဆိုရင်ဆရာတို့နောက်သင်ခန်းစာတွေမှာအဆင့်မြင့် grammar တွေကိုဆက်ပြီးတော့လေ့လာပါမယ်အားလုံးပဲ bye bye